là lúc về nội mình lao sao về nam em mới đi cứ ăn đi đi vào lúc mà về tụi nét sòng sòng nét sòng sòng lúc mà đi đâu ấy là em neo dạ bị em neo mà đi đâu ấy đi đâu chả đi là chả đi là sông nó biếu lại rồi mà biếu lại rồi biếu lại rồi biếu lại rồi mất tí chả đi là mất tí à là đi cái gì đi từ lâu rồi đi từ lâu anh nói sao đi này bị thì cái mềm nhất mùa đi từ nào ไม่เอาเลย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 
တင်းတော့မဟုတ်ပါဘူးသူတို့ဘယ်လောက်ထိနားထောင်တာလဲမသိဘူးဘယ်ကနေစနားထောင်တာလဲဟုတ်ကဲ့တော့ဆက်ပါတော့ကျေးဇူးပြောပါဦးဟုတ်ပါဘူးသူတို့ကမှာဟိုသူတို့အရန်လုံးမဲ့ပွဲပေါ့နော်တလို့သမီးအရန်လုံးမဲ့ပွဲလေးတပွဲပေါ့မက်ဘရိုစီရဲ့ပွဲလေးမှာလေတောင်းရောက်စလုံးကအတူတူပဲပါတယ်အဲ့တော့သူတို့ကအဲ့ဒီဟိုမနေ့အစောကြီးပွဲလေးဖြစ်နေတဲ့အခါကျတော့အဲ့ဒီဟိုတလို့သမီးကစီစဉ်ပေးထားတာညတညကြိုးအိတ်ဖို့အတွက်ပေါ့နော်အဲ့မှာစတာပဲ plan plan စတာအဲ့မှာစတာပဲ plan ဘာလုပ်မယ်ညာလုပ်မယ်ရေကူးမယ်ဂျင်ဆော့မယ်ဘာညာအဲ့လိုမျိုးလုပ်ပါပဲမုတ်စားကြမယ်မာဟိုကလေရန်ဟိုအမြဲနုပြူပြီးတော့ချစ်ဖို့လည်းကောင်းတယ်ခုနကတော့ပြောနေတာရန်နုပြူပြီးတော့မာလိုမျိုးအကြရဲ့ကျေးမနာမောကျေးမနော်အိုင်နေကြရေမင်းဆရာအကုန်လန်းဆန်းနေကောလိပ်ဂျင်းနဲ့ပြီးမယ်အဲကောလိပ်ဂျင်းနဲ့ပြီးမယ်ဆက်ကြဟုတ်တယ်ဟုတ်တယ်ယူလာမှာเนาะယူလာမှာယူလာမှာစိတ်ချအိုက်နေကြလို့ရှိရင်ဟုတ်ကဲ့ဆိုတာမီးနဲ့ဘူးရောကျွန်မတို့ရဲ့ချစ်ယုံမီးပေးမယ်ဆိုတာဟမ်ပြောလိုက်ကြလားပြောမီးလေရန်တိုက်မှုကြီးလိုကြီးလဲအမျိုးကြီးကသူကကွာအမားကိုတဲ့အမြဲတွေ့တိုင်းကွာအချစ်ရေးကိုကွာအဲ့လိုမျိုးဝိုင်းမင်းနေကြကွာဖေးချက်နန်းချက်အဲ့လိုပိတ်ဘုံဘက်ပိတ်ဒီဘက်ပိတ်မျိုးစုံနေမေးထားပြီးွားကြီးကွာအဲ့တော့ဒီတစ်ခေါက်တော့ထပ်မလုံနဲ့တော့လို့အဲညီမတို့နှစ်ယောက်ဟာမီးပေးမယ်အဖေးယူနေအဖေးယူနေလောက်တာမမအရင်မေးလိုက်အဲ့ဆိုလိုလိုလိုက်မယ်လေမနက်ဆိုရင်မေးလိုက်မယ်လေခါရဲမနက်ဆိုမီဒီယာရေးမေးရဆိုဒီခေါက်ရမလို့မေးပေးရစစ်စစ်တင်လိုက်တာညီမလေးရဒါမေးတော့ပြတ်တော့မယ်ချစ်မေတ္တာတရားဆိုတာနော်နဲ့ဆိုင်တယ်နော်တော်ပါပြီအဲ့နဲ့အကုန်ပေါ်ပါရပြီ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 တော့ရမှာဘသူကအချစ်ချီမှာအရင်ဆက်ပွဲလေမနက်ဆိုတော့အဲ့လိုတော့မဟုတ်ပါဘူး။နော်မင်းမဟုတ်တော့တော့ပုံမှန်ပုံမှန်ပါပဲ။ညီမတွေကမမိပါဘူး။ဟုတ်ကဲ့မဟုတ်ဒါမရဲ့တရင်မတွေကကြားသေးဘူးလား။ကြားသေးတယ်မသိကြသေးဘူးလား။ဆုံးလုံးပြောလိုက်တော့မပြောလိုက်တော့ပြောလိုက်တော့ပြောလိုက်တော့လေမသိကြသေးဘူးလား။မသိရလားတကယ်ပဲ။သိနေပြီလားဆိုသိတယ်လို့လို့သိတယ်လို့။အော်နန်းဆိုသိနေပြီ။တကယ်တော့မင်းမျက်မှောက်သိတဲ့လား။ဘလို့သမီးကအရင်ကဗောလီဘောလီဘယ်လိုလဲ။တော်ရောက်တော့ချက်တော့ချက်လာရောမလား။ချောရဲအားကျတယ်အမမဖြစ်တယ်ဆိုပြောကြတာဘယ်လိုခံစားရလဲ။ပြောတာပေါ့ကျော်တာပေါ့တော့နေစို့တကယ်ပါသူတို့တွေကညီမလေးတွေကအမြဲချစ်ကြရယ်လေချစ်ကြချစ်တဲ့မျက်စိလေးနဲ့ကြည့်ရောအမြဲလှနေလှနေရယ်လို့သူတို့ကမြင်တာပါပြောတာပေါ့နေစို့ဆိုငငယ်ငယ်ညီမတို့ငငယ်ငယ်ရပါလေဒူရူချော်ညာလားမသိဘူးအဲ့မှာရမနေစို့အဲ့ငငယ်လေးတွေကအားပေးနေတယ် Thank you အဲ့တော့အားပေးကြပါဘူးအခုချိန်လေးတိဘုတ်တိုင်းလေးပဲဆိုတော့ဆက်ကြည့်ကြအောင်ချိန်ပေးပြီးတော့အဲ့မှာလည်းအောင်တာချက်ပေးမယ်ပရိုမိုးရှင်းမှာလာပြီးတော့အပိရေချစ်စရာရှိပါလေ။ကျောင်းရောက်ဒီမှာဟုတ်လား။ချစ်ချောက်ချစ်ချောက်ပူလက်ဆက်တော့လို့ပြရအောင်။လက်ကြီးကျောင်းရောက်။ဘယ်မှာဖြစ်လို့ရအောင်။ဒီကအမျိုးသားအောင်ရင်းစားကြပါလေ။ဒီလိုက်ကလေးကြီးချူအပိရေမိတ်ဆွေနဲ့ချစ်ချူများရဲ့ချစ်ချောက်ရယ်ဆိုတာကြားရမလား။ဒါလေးကိုလည်းကြိုပြီးတော့ပြောပြရအောင်။ကျောင်းရောက်အာဒီမှာလိုက်ပြီးတဲ့အခါမှာကျောင်းရောက်နည်းနည်းလေးဘာသာလို့နည်းပြတော့အောင်လေ။နားလေကြည့်ပြီးတော့အားပြောပြရအောင်။အဲ့တော့ဒီလိုမျိုးလေးတိုင်ပင်ဖြစ်တယ်တရားနဲ့ကြားရတယ်နည်းနည်းပြောပြရအောင်။အဲ့လိုတော့မတိုင်မင်းဘူးအဲ့ဒီအဲ့ဒီကျမှတိုင်မင်းရပါတော့တိုင်မင်းပါအဲ့ဒီကျတော့သွားပြီအဲ့ဒီကျရင် collagen တူတူတောက်ရင်တိုင်မင်းပါ collagen တူတူတောက်ရင်နဲ့တိုင်မင်းကြရမယ်ပုံပြီးလှကြမယ်ပုံပြီးချစ်ကြမယ်ဒီကပုံလှနေဖို့ပါပဲပုံလှနေဖို့ပါပဲမမတို့ပြောတဲ့အတိုင်းပါပဲဟုတ်ပါတယ်တိုင်မင်းနာဆိုကြည့်ရအရင်လေးလောက်ကိုင်းပါဟုတ်ကဲ့လုံးပါဟုတ်ကဲ့အဲ့ဒီမှာအရင်လုံးကအရင်လုံးကမသိပါဘူးတကယ်အစ်မများရဲ့လုံးကိုင်းတယ်အစ်မလုံးပါလေဆေးရောက်ရဲ့ပါအဲ့ဒါတော့
นาตุราบยอนี่จ้ะกล้วยจ้ะอย่าลุกแม่เนาะแต่มิงลาซาก็เบนาแม่ไม่ดีเลยไม่ดีป่าวลุกมาเว้ยดูเนี่ยส่องๆแม่ก็ส่องๆลุกมาสุติดาไว้ล่ะยัน2รอบอย่าไปยัน2รอบก็ตีดาไว้2รอบแต่เปียวเหมียวเนาะยัน2รอบอ่ะยินสนอ่ะแหละเออไม่รู้ลุกเลยเออเปียวๆอ่ะเนาะลุกมาขึ้นไหนขึ้นไหนล่ะเอ๊ะมาลิเล่ขึ้นไหนป่ะเอ๊ะไม่รู้ไม่รู้เหรอ2รอบเนี่ยยกด้วยสนลุกเลยป่ะอ่ะจะลุกไล่ดูๆส่องไล่มั้ยต้อง3รอบดูเว้ยได้ส่องไล่อ่ะอ๋อมะลีตะแกอัตตะปะละลีอะยันต่อจ้ะตรุก้าลีเนี่ยอะเพียงแท้จี้เยเออมะยมก้าลีสุเลยจี้เยอ๋อคนตะล้อลงอ่ะย้ายนี่แกก้าลีอ่ะถั่วไปไม่ถั่วเตียวตะคาตรงอ่ะอ๋อตะคาตรงอ่ะตะแกตรงมาไม่ปะเตียวมาไม่ปะเตียวอะไรนี่เลยเปียวเลยตัวอ่ะโหซ้ายออกเลฟเนี่ยอ่ะตู้อ่ะยันฉิกแกอ่ะเซซึตมาเลยพี่ยงซองยันต่อยันมาคนตะล้อลงอ่ะโหไอ้ตัวย้ายดาล่ะเราไม่ติดอยู่ตะตะตู้อ่ะโอเคมีโทรเกสโอเคโอเคไอ้ปงเลยยันตัวจ้ะโอ้เจซุบามาเลยอ่ะมะลีအဲ့တော့အခုကတော့တည့်ရမလားဟိုအမြဲဖလန်းဖလန်းဖြစ်နေပြီးတော့တယုံမျိုးစုံတယုံဆောင်တိုင်းပြီးတော့ဖြစ်တင်ပါနေပါပါဟာတာဘာသာမလဲအစောအစောအစောကလုံးအစောကလုံးအချီရလည်းအရန်အရန်အချီရလည်းအရန်ဘာပြန်လဲအောင်မြင်တော့အောင်မြင်တော့အချီရလေးကိုပိုင်ဆိုင်ထားတယ်ဟုတ်ကဲ့ဟုတ်ကဲ့ဒါတော့ရောပြောပါဦးဒီကတော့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 ဒီအခုကျွေးရောပြန်တော့ပါရင်ညီမလေးကိုမစားပါနဲ့နော်။နိုင်ရဲနေပြီ။မမမင်းရောမောင်ရောမောင်ရောမင်းမောင်ရောနဲ့စမောထဲ့မိုင်းနောက်နေကြတယ်။အဲ့လိုတည်းမထည့်ပဲဖြစ်သွားမှာ။ထည့်ပြီးတော့ပြီးပြီ။အော်အဲ့ဒီဟာမမရောမင်းရောနဲ့စမောချင်းအဆင်ပြေရတဲ့ဆိုပြီးတော့သူ့ကိုထားခဲ့မယ်လို့ပြောရတယ်။ကိုယ်လည်းစောင့်ရှောက်ပေးထားမယ်ပေါ့။တော့တော့မမလေးစောင့်ရှောက်ပေးတာ။ဆိုးပါ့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